ဒီစင်ကူးဆက်တဲ့ COVID-19 ရောဂါဖြစ်ပွားမှုဟာ2019ခုနှစ်ဒီဇင်ဘာလအတွင်းတရုတ်နိုင်ငံဝူဟန်မြို့မှာစတင်ဖြစ်ပွားခဲ့ပါတယ်။အဲဒီကနေဒီစင်ကမ္ဘာနိုင်ငံပေါင်းများစွာကိုကူးစက်ပြန့်နှံ့သွားခဲ့တာပါ။ပြီးခဲ့တဲ့မလ23ရက်နေ့မှာပြည်ပကပြန်လာသူတွေကဒီစင်မြန်မာပြည်တွင်ရောဂါကူးစက်မှုစတင်ဖြစ်ပွားခဲ့ပါတယ်။ COVID-19 ရောဂါဟာအချိန်မရွေးနေရာမရွေးလူရင်းစားမရွေးကိုမသိလိုက်တဲ့အချိန်မှာပဲကိုယ့်စီကိုရောဂါပိုးကူးစက်နိုင်ပါတယ်။23ရက်3လမှာလင်းနဲ့ဖိတ်ကိုသွားခဲ့တယ်။သွားခဲ့တော့အဲ့ဒီမှာပဲဖိတ်ရောက်တော့ဟိုတယ်မှာနေတဲ့ချိန်မှာဟို TV ကနေသတင်းလေးကြည့်လိုက်တဲ့ချိန်မှာနံပါတ်1လူနာရဲ့သတင်းကိုလေတီတန်ကနံပါတ်1လူနာရဲ့သတင်းကိုကြားရတာနဲ့အဲဆိုးရင်သွားပြီးတော့အိမ်ကိုလှမ်းပြီးတော့ကျွန်တော်အင်းလူတွေအပြင်မထွက်ဖို့အကုန်ကိုယ့်ကိုလော့ဒေါင်းချလိုက်တာပြန်လာတော့အဲ့လေစိတ်မှာနေပုံမှာစင်းတဲ့အချိန်မှာနည်းနည်းစီးသွားကျင်တာနဲ့ကျွန်တော်ကလေစေးရောက်တော့အိမ်သားတွေကိုဝင်လာတဲ့အချိန်မှာလူတွေလည်းနည်းနည်းများတဲ့အချိန်မှာကျွန်တော်အမတ်စ်ကိုချုပ်ပြီးတော့လက်သေးတာတို့ပါတို့ပြူတာပုံလုံးလိုက်တဲ့အချိန်မှာကျွန်တော်နှာခေါင်းထဲပိုးဝင်သွားတယ်လို့ထင်တာပဲတခြားနေရာသွားတာဘာမှမရှိဘူးနောက်ဟိုဈေးဝယ်တဲ့အချိန်မှာလည်းဒီလိုသူများတွေရိုးရိုးဖြစ်နေတဲ့အချိန်မှာကိုကကိုအိမ်အတွက်တန်ဈေးဘက်မှာဈေးသွားဝယ်အဲ့အချိန်မှာတော့မတ်စ်ကတော့မဖြစ်ဘူးဒါပေမဲ့တော့ဟင်းတို့ဒီဘက်ကင်ပြီးတော့ပြန်လာတဲ့အချိန်မှာအိမ်မှာလက်မဆေးမိဘဲနဲ့နှာခေါင်းကိုတစ်ချက်ဟိုနှိုက်လိုက်မိတယ်ရားလို့ကိုလိုက်မိတယ်အဲ့တော့အဲ့နှစ်ခုပဲကျွန်တော်မှာဟိုပိုးကူးဆက်နိုင်တဲ့နေရာအဲ့နှစ်ခုပဲရှိတယ်ဂျန်တဲ့နေရာဘယ်မှမသွားတဲ့အတွက်ဒီလိုယောဂါဘောအလွယ်တကူကူးဆက်နိုင်တာကြောင့်ပြည်သူတွေဟာထိတ်လန့်မှုတွေဖြစ်လာကလူတွေနဲ့ထိတွေ့ဆက်ဆံဖို့စိုးရိမ်လာကြပါတယ် AB လာဆန်းပိုင်းကစပြီး COVID-19 ယောဂါကိုထိန်းချုပ်ကာကွယ်နိုင်ဖို့အတွက်စီကံချက်တွေတဆင့်ပြီးတဆင့်တိုးမြင့်ချမှတ်ဆောင်ရွက်လာခဲ့ပါတယ်။အစာပိုင်းမှာတော့ယောဂကာကွယ်ထိန်းချုပ်ရေးလုပ်ငန်းစဉ်တွေလှုပ်ဆောင်ရမှာကျန်းမာရေးဝန်ထမ်းနဲ့ပရိဒတ်သမားတွေအတွက်တော့ဒီလိုအတွေ့အကြုံမျိုးမရှိဘူးတာကြောင့်အခက်အခဲတွေများစွာရင်ဆိုင်ကြရပါတယ်။ဒါပေမဲ့သူတို့ဟာကြောက်စိတ်တွေကြားကပဲပရိဒတ်စိတ်ကိုရှေ့တန်းတင်ကတတ်နိုင်သလောက်ကူညီလှုပ်ဆောင်ခဲ့ကြပါတယ်။ COVID-19 ယောဂကူးစက်ခံရနိုင်တယ်ဆိုတဲ့ကြောက်စိတ်ရှိပေမဲ့ကျမကြီးဝန်ထမ်းတွေမလုံလောက်တာကြောင့်လုံအောင်ပေပရိုက်တာအလုပ်ကိုရွေးချယ်ဖြစ်ခဲ့တဲ့ရန်ကုန်သူနာပြုတက္ကသိုလ်ကနေပြဆရာမဒေါ်သီသီဝင်းလင်းကအခုလိုပြောပါဗျ။ COVID-19 စပြီးဖြစ်တဲ့ဆိုတဲ့အချိန်မှာတခြားနိုင်ငံတွေမှာဖြစ်ကြတယ်ပေါ့ဖြစ်တဲ့အခါကျတော့အဓိကအားနည်းချက်တစ်ခုမှာhuman resource ပေါ့နော်ဒီကျမကြီးဝန်ထမ်းတွေနဲ့ပတ်သက်ပြီးအားနည်းချက်တွေတွေ့လာတယ်ပြီးနေတခြားနိုင်ငံတွေမှာလုံအောင်အတုံယုံဆိုတော့ဆရာမတွေသိဆုံးတဲ့ထောင်ဖြစ်ကြတယ်ပေါ့အဲ့ကမှာလိုအပ်ချက်တွေရှိလာပြီဆိုတဲ့အခါမှာကိုပါစဉ်းစားလိုက်ပဲဆိုတော့ဒီနေရာမှာငါဘယ်လိုကူညီနိုင်ကောင်းမလဲပေါ့ကူညီပေးလို့ရမလဲဆိုတော့ဟောစဉ်းစားလိုက်တော့ငါသွားပေးနိုင်တာကိုလိုအပ်ဒါနပေါ့နော်လိုအပ်အလှူကိုသွားလို့ရနိုင်နေဆိုတော့စိတ်နဲ့ volunteer ဘက်ကိုသွားဖို့လိုလိုက်တယ်ပေါ့အဲ့အနေနဲ့အမတို့ဒီတောင်းကလာဒီအထုကုစီယုံသွားဖို့အတွက်စီစဉ်လေးဖြစ်လာခဲ့တယ်ပေါ့နော်ပထမတော့ကိုလေးတောက်တာပေါ့နော်သွားရဲဆိုတော့ဘာလို့ဆိုတော့ဟိုဆယ်မတွေတည်ဆုံးတယ်ဆရာဝန်တွေတည်ဆုံးတယ်ဆိုတဲ့အချိန်မှာကိုအနေနဲ့ကိုတီဒီရသွားလဲရသေးတာခဲ့ရင်ကိုမိသားစုအဓိကကိုဖမိနဲ့မမီလုံးဝယူဆုံးမရဖြစ်ခဲ့မယ်ပေါ့နော်အဲ့မဲ့သွားရင်ကောင်းမလားမသွားရင်ကောင်းမလားလဲအရင်ချိန်ဆခဲ့ရတယ်ပေါ့နော်ဒါပေမဲ့ကိုလုံးနိုင်တဲ့အပိုင်းတစ်ခုခုဖြစ်သွားရင်ကိုကနိုင်ငံကိုတစ်ခုခုတော့ကူညီနိုင်ရမယ်ဆိုတဲ့စိတ်ကိုထားတဲ့အခါမှာတော့ဒီကြေတနာမှာဒါလေးကကိုကူညီနိုင်မယ့်အပိုင်းလို့ပဲယူဆလိုက်တယ်ပေါ့ကျမရဲ့ဝန်ထမ်းတွေကကုသရေးအတွက်ကိုကျိုးစွန်ပါဝင်ဆောင်ရွက်သလိုတခြားသက်ဆိုင်ရာအခမ်းအနားတွေမှာလည်းမြန်မာပြည်သူတွေဟာပရဟိတစိတ်ဓာတ်အပြည့်နဲ့ဝင်ရောက်ကူညီလာကြပါတယ်။ဥခင်တောင်းဟာမန္တလေးမြို့တော်စီပင်သားရဲကော်မတီတန့်ရှင်ရေးဌာနကအသက်52နှစ်အရွယ်တန့်ရှင်ရေးဝန်ထမ်းတဦးဖြစ်ပါတယ်။သူဟာမန္တလေးမြို့မှာ COVID-19 ရောဂါကာကွယ်ထိန်းချုပ်ဖို့အတွက်စတင်ဆောင်ရွက်ကြတဲ့ကစပြီးတော်လာကန့်သက်စင်တာတွေကစွန့်ပြစ်ပစ္စည်းတွေကိုတင်ဆက်ဖို့တာဝန်ပေးခြင်းကိုခံခဲ့ရသူပါ။ကုညီချင်းနဲ့ပရိုက်တာစိတ်တဲ့အပြည့်ရှိတဲ့ဥခင်တောင်းကိုမန္တလေးမြို့တော်စီမင်းသားရဲကော်မတီကတာဝန်ပေးခဲ့တာပါ။တာဝန်ပေးရင်ခံရတယ်။တာဝန်ပေးမှတော့လုံးဝသူများတွေအတွက်အသက်လည်းကယ်ရည်သားရတယ်လေ။အဲ့တော့ဘာလဲစိတ်ပါလဲပါလဲလောက်တယ်အနေရောရှိတော့ရှိမှန်းတော့သိပါရဲ့။တောင်းကြီးတောင်းဝင်နေလေဒီကြောင်းကိုကလည်းစိတ်ပါလက်ပါနေလောက်တာဒီကြောင်းဆိုရင်အနေရောဆိုးတော့ဆိုးရင်ဆိုးရင်လည်းဆိုတကယ်ဟွာရီဘာလို့ကူးစက်တဲ့လူနာတွေထိတွေ့နေရတော့လေ။တောင်းကြီးကိုကအိမ်ယောဂမကူးစက်အောင်ဆိုပြီးကိုဘက်ကတော့လုံးလုံးချွန်ချွန်တော့လုံနေရတော့
ဒီလိုကိုကျိုးစွန်မီကုညီဆောင်ရွက်လုပ်ငန်းကြရတဲ့သူတွေအထက်မှာပိုပြီးလေးစားဂုဏ်ပြုဖို့ကောင်းတာကတော့ပြည်မျိုးကမေဆေးဆရာဝန်ကြီးဒေါက်တာမြင့်မြင့်စိန်ပါ။ အတန်းအနေနဲ့ကျုံတွေ့နေရတဲ့ကိုဗစ်-19လူနာနံပါတ်16ကိုအသက်ကယ်ဖို့ကြိုးစားခဲ့တာပါ။ဒီလိုလုပ်ဖို့အတွက်ဆရာဝန်ကြီးဟာဆေးရုံမှာရှိတဲ့တခြားကျန်းမာရေးဝန်ထမ်းတွေယောဂကုသမခံရစေဖို့ဘသူ့ကိုမှမခိုင်ဘဲသူကိုယ်တိုင်လူနာကိုအသက်ရှူပိုက်ထည့်ပြီးအသက်ကယ်ဖို့ကြိုးစားခဲ့တာပါ။အဲ့ဒီလိုလှုပ်ဆောင်မှုကြောင့်ဒေါက်တာမြင့်မြင့်စိန်ဟာယောဂဘိုးကုသခံရကလူနာနံပါတ် 30ဖြစ်လာခဲ့ပါတယ်။ကျမကအဲ့ဒီလူနာကိုလုပ်တဲ့အချိန်မှာသူတို့ရဲ့ central clinical management committee ဆိုတဲ့ guideline တိုင်းကိုကျမကလုပ်ပါတယ်။လုပ်တဲ့အခါမှာအဲ့ဒီဟာမထည့်လို့မရတော့ဘူး။ဖြစ်နေသို့တော်ကျမတို့ရဲ့မြေပြင်အခြေအနေရပြောရမယ်ဆိုရင်ဒီလူကတော်တော်ပြင်းထန်တဲ့လူနာမျိုး။အဲ့တော့ထဲ့မယ်ဆိုရင်ကျမတို့ကစိုးစိုးကြီးထဲ့မယ်လား။ပိုက်ကိုတိတ်မစိုးခင်မှာထဲ့မယ်လား။ဒါမှမဟုတ်လို့ရ
လူမှုကူညီရေးလုပ်ငန်းတွေလုပ်ကိုင်နေတဲ့အလုံးမျိုးနယ်ကဒေါ်နီလာဝင်းဟာသူ့ရဲ့လူမှုရေးလုပ်ငန်းစဉ်တွေအကြောင်းကိုမီဒီယာတစ်ခုကိုအင်တာဗျူးလက်ခံဖြေဆိုရင်းနဲ့လူနာနံပါတ်196နဲ့ထိတွေ့မှုရှိခဲ့ပြီးကိုဗစ် -19 ရောဂါကူးစက်ခံရတာပါလူနာနံပါတ်181ဖြစ်လာခဲ့တဲ့ဒေါ်နီလာဝင်းဟာရောဂါကူးစက်ခံရပြီးဆဲယုံတက်ကုသမှုခံယူနေရတာတောင်မှသူဝါသနာပါတဲ့ပရဟိတအလုံးနဲ့တခါနဲ့အတူနေရတဲ့ကိုဗစ်ယောဂဝေဒနာပဲနှစ်ဦးအတွက်ကုညီလှဆောင်ပေးနိုင်ခဲ့တယ်လို့ဆိုပါတယ်။ကြောက်လာတဲ့ဒီ UAE ကပေါ့နော်အမျိုးသမီး2ယောက်တယောက်ကဆိုလို့ရှိရင်အသက်60နော်တယောက်ကကြတော့34နှစ်34နှစ်အမျိုးသမီးကကိုဝင်6လောက်လွယ်ထားရတယ်။သူတို့2ယောက်ဒီဆက်ဆရောက်ချင်းပထမနေ့မှာကျူတနံမယ်ဒုတိယနေ့မှာဘာဖြစ်လာလဲဆိုတော့ဒီကိုဝင်တဲ့ကောင်မလေးကဘာဆက်ဆအန်လာတယ်။ဒီအသက်60အမျိုးသမီးကဝင်းသွားတယ်9နိုင်နောက်ပိုင်းမှာဆီယမ်မတွေကဒေါ်နီလာဝင်းပေါ့နော်ဖြစ်နိုင်လို့ရှင်ဒီလူနာနှစ်ယောက်ကိုကြည့်ပေးပါတဲ့ကျွန်မအခုညီတောင်းပါတယ်နှစ်ညပေါ့နော်အမသူတို့နှစ်ယောက်ကိုတောင်းဝင်ယူပြီးတော့အမစောင့်ကြည့်ပေးတယ်အမအိတ်ဖင်းနဲ့ဒီကိုဝင်တဲ့ကောင်မလေးဆိုရင်တောက်လျှောက်အန်တာဆိုရင်သူ့ရဲ့ဒီဟာပေါ့နော်သူလှုပ်ချင်တာအမရဲ့ရေတောက်မယ်အမရဲ့ဘိုက်စားဆိုအမတောက်လျှောက်လှုပ်ပေးရတယ်ကိုအမျိုးသမီးဆိုလဲသူတို့ဟာဖိုက်စားတယ်ကျမအရှူဝါလေးဖြော်ပေးပါအောင်ဆိုနှစ်ညပေါ့နော်နှစ်ညတိတိပေါ့နော်သူတို့အမဟိုကိုကြည့်ခွင်လဲရတယ်လုံပေးခွင်လဲရတယ်အဲ့အတွက်အမကအရန်လဲဟိုပေါ့နော်စိတ်ထဲမှာအချိန်နှူးမိတယ်ကိုဗစ် -19 ယောဂါဟာကိုဆက်ခံရသူလူနာတွေအတွက်ယောဂါလက္ခဏာပြတဲ့ပုံစံမတူသလိုယောဂါဝေဒနာခံစားရတဲ့အခြေအနေတွေလည်းတူညီမှုမရှိပါဘူးအထူးသဖြင့်အသက်အရွယ်ကြီးရင်သူတွေနဲ့တခြားယောဂအခန်းရှိသူတွေအတွက်ယောဂဝေဒနာပုံမပြင်းထန်လေးရှိပြီးကုသရာမှာလည်းပုံမခက်ခဲပါတယ်။အသက်60ပြည့်တော့မဲ့မေဆေးဆရာဝန်ကြီးဒေါက်တာမြင့်မြင့်စိန်ဟာကိုဗစ် -19 ယောဂရဲ့နှိမ့်ဆက်မှုကိုအပြင်းအထန်ခံစားခဲ့ရသူပါ။သူအဲ့ဒီဝေဒနာတွေကိုဘယ်လိုကျော်ဖြတ်ခဲ့သလဲဆိုတော့ဖြစ်တဲ့လူတွေတော်တော်များများကိုကကြောက်နေကြအောင်မတူဘူးပေါ့။ကျမကကြတော့ခုနကပြောကိုယ့်ကိုယုံကြည်မှုလည်းရှိတယ်။ကျမအရင်တည်းကလည်းကျမ society ယောဂတွေလုပ်တယ်နော်တွေးလို့မရှိဘူးစီးကြုံမရှိဘူးဒီမှာအားစားလုပ်နိုင်တယ်7ရှိနေပြီးတော့ငါကကြော်ဖြတ်နိုင်တယ်ဆိုတော့ယုံကြည်မှုလည်းကျွန်မမှာရှိတယ်ဆိုတော့ကျွန်မကတော့ရတဲ့ငါဒီဖြစ်မဲ့ definite မဟုတ်တဲ့ virus တက်တာမဟုတ်တဲ့ဟာဆိုရင်ငါမတောက်ဘူးအဲ့ဒီတော့ဖြစ်တဲ့ကောင်းကျိုးဆိုးကျိုးမှာခံတယ်25ရက်ပါဆင်းလာတာ25မိလာ25ရက်ကဆင်းလာရင်အာသူကနှစ်ပတ်နာခိုင်းနေအဲပြီးလို့ရှင်ပြန်ပြရမယ်ပေါ့သို့တော်လည်းကိုကိုနဲ့ဆံအောင်ဖြစ်တာရင်ပြီးတော့ဒီမှာရှိတဲ့တမားတော်ဟာနေချီပေးတယ်ဒီသူတို့ကဟိုဘက်ကိုပြန်အကြောင်းပြန်ပြီးသွားတဲ့အချိန်မှာကြာကျွန်မအပြင်ကိုထွက်လာတဲ့အချိန်မှာကျွန်မကဘာကြောက်လဲဆိုတော့နောက်တစ်ခါခူးခါကျွန်မကနေသူမြောက်ကူးမှာတက်ကိုငါ့ဘသူကလာထပ်ကူးအောင်မှလဲဆိုဒီလိုကူးဆက်လွယ်ကူတဲ့ယောဂပိုးကြောင့်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေအတိုင်းတန်တရားဖြစ်တဲ့သူတွေကိုအသွားအလာကန့်သတ်စောင့်ကြည့်စင်တာတွေမှာ21ရက်အကြာသေးသန့်စောင့်ကြည့်ပြီးအဲ့ဒီတွေကယောဂပိုးတွေ့ရှိသူတွေကိုသက်ဆိုင်ရာဆေးရုံကိုပို့ဆောင်ကူတာပေးခဲ့ကြပါတယ်။ဒါပေမဲ့ quarantine စင်တာကပြန်လာသူတွေဒါမှမဟုတ်ယောဂပိုးကူးစက်ခံရပြီးပြန်လည်ကောင်းမွန်လာသူတွေဟာသူတို့နေထိုင်ရာဒေသကိုပြန်လာတဲ့အချိန်တွေမှာပြည်သူတွေကကြိုးဆိုတာတွေရှိသလိုတချို့ကလည်းယောဂပိုးကူးစက်ခံရမှကိုအစိုးရိမ်လွန်ပြီးခွဲခြားဆက်ဆံတာတွေလည်းရှိပါတယ်။
Ama yoga aku dah mukhang ibu bano, aku macam mai kau lah le bano. So apa yang kau lihat sulle, lu bano, oh video bano, dah wah ini wah mah bano, dah macam mai lomba kau mula le tu bano, seni wah seni lah bahasa video. Ah, jaga kalu dia, aku yang pergi dari, kau lomba aku video, oh, lakau di video, lu jual sulle cuma, oh, wah le wah ni video, wah le wah dah video. Ayah le video pih pih miba le, tapi mem, ama aku macam video, ama aku dia kau bano. กูจำบ่เนาะที่กูไปพิจารณาเรื่องกูเราต้องชักหาเลยที่รู้เรื่องบ่เนาะที่จะได้ลงเล่พิการพิเศษไหมมาเลยจำพิจารณาเรื่องด้วยบ่เนาะอ่ะแค่ไหนบ่เนาะต้องมันไรบ่ทุกอย่างอาม่าพี่เดี๋ยวบ่ทำไปไหมอาม่าต้องมันเสียมันรู้ว่าสุดที่ย่อขาก็อาม่าเดียวแต่ยืมพิจารณาแล้วไม่รู้อาม่ารู้มีด้านที่ตัวเด็กอันนี้ท้าพ่อด้านแล้วไม่รู้ ที่ย่อขาก็กับพันธุ์ที่บีดเราพินิจด้วยไอ้ดอกมาส่งเจริญเลยเด้ตั้งเหมือนเสียงมันรู้ถ้าจังก็เป็นหนึ่งที่ย่อขาเนี่ยพัฒนาอย่างลูเรียด้วยมาดูนี่เด็กคันซ้ำมือเรียมีหน่วยกู้พิบัติบีที่นี่เช่นเรียนเนี่ยเลยคุ้มใจที่ย่อขากู้ได้ด้วยนี่แหละมีส่งเนี่ยชักไปในใจพิบัติเลยและสิ่งที่มันง่ายมากก็เป็นหนึ่งที่ย่อขาพิบัติดูเลยอ่ะบ่เว้นจริงสิเนี่ยบีเพียงเลยก็มองแล้วดูต้องยังจะสิ่งก้าวเดินส่งเข้าไปเลย COVID-19กู้เสียงยอกาฮะเป็นเช่นมากู้ตามจากเงินไหนไหมการเงินไหนไหมสุรากุเลประตูกามาที่ดีจะจามาเบียวไหนมาบุแต่เป็นแม่ยามาในเงินจอดจ่อพิจารณาเนี่ยจะมาอีเนี่ยอาจจะหงุดหงิดทนายเลี้ยงยนต์จะดูแลน่าสังเกตการณ์เนี่ยเนี่ยเย่เนี่ยเป็นดีดีมาสิเลยพิจารณาเนี่ยกูนี่เช่นเนี่ยประหิตาใส่ใจด้วยเนี่ยดูจากว่าลูกสาวมีที่ก็ยอกาเป็นโซจิโกจะเพียรตัวยามาที่บ้านเช่น